ဟုတ်ပြီဘုရားကအဲ့ဒါဆိုရင်ကျွန်တော်တဆက်ဆက်သေးပဲဒီဒီခေါင်းစဉ်အောက်ကတစ်ခုပေါ့နော်ဘုရားကခုနပြောတယ်မှာလည်းပါတယ်ပေါ့နော်ဇီးကုန်းတိုက်ပွဲမှာဘုရားကဥဆောင်နဲ့စစ်ကြောင်းထွက်သွားတယ်ဒါပေမဲ့တတင်းနေပေါက်ပြီးတော့အဲဘုရားနဲ့အနီးနားပတ်ဝန်းကျင်တွေပေါ့စစ်ကြောင်းရဲ့အနီးနားပတ်ဝန်းကျင်တွေကိုပေါင်900ဘုံနဲ့ဟိုတိတိကျကျနီးပေါက်ကိုဘုံကျဲခဲ့တယ်ပေါ့နော်ဘုံကျဲခဲ့တယ်ရဲဘော်ပါတက်စိတ်မူလားတက်ခွဲမူလားကိုကောင်းကင်ကြဆုံသွားတယ်ပေါ့နော်အဒီအခြေအနေတွေကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီမှာတဆက်ဆက်တဲ့ကျွန်တော်ပြောချင်တာကတတိထုတ်ပြန်မှုဘိုင်းမှာတိရကျွန်တော်အဲ့ဒါကိုကျွန်တော်တော်တော်ကြီးကိုအဆင်မပြေဘူးကျွန်တော်လုံးသားတယ်မဟုတ်ဘူး BNR ကတော်လိုင်းရေးတက်တော်ဖြစ်တယ်ဘုံတကားဒီတော်လိုင်းရေးသမားဖြစ်တယ်ပေါ့ဆိုတော့တရင်တွေကိုဟိုထုတ်ပြန်တဲ့တရင်ဌာနအင်မတန်နဲလာတော့ကျွန်တော်တွေ့ရနော်ဘာကြောင့်နဲလာလဲဆိုတော့ NUG နဲ့မတည့်ရင်အဆင်မပြေရင်နားလည်မှုလွဲရင်ဒီလူရဲ့တရင်ကိုမပေါ်ပြဘူးအုံနဲ့ကျင်းနဲ့မီဒီယာနဲ့ပါဝိုင်းပြီးတော့ဟိုဖိထားမယ်နှိပ်ကွထားမယ်ဆိုတော့အခြေအနေမျိုးကိုကျွန်တော်တွေ့ရကျွန်တော်တွေ့ရနော်အာဘုရားရဲ့သဘောထားမပြောသေးဘူးဒါကိုကျွန်တော်တို့မကြိုက်နော်အဲ့တော့လက်ရှိမြေပြင်မှာဒီအတက်နဲ့ထပ်တူဘွားနဲ့ထပ်တူရင်ဆိုင်နေရတဲ့အခြေအနေအရင်ပေါ်သတင်းထုတ်ပြန်မှုတွေလုံရင်အဆင်မပြေနေဘူးပေါ့အဲ့တော့ကျွန်တော်မေးချင်တာကတဆက်တဲ့ဒီပြူကိစ္စရှိမယ်ပကဖကိစ္စရှိမယ်လုံးကြုံရေးကိစ္စရှိမယ်စိုးရင်ရမယ့်အခြေအနေရှိမယ်နောက်ပြီးတိုက်ပွဲဒီတိုက်ပွဲဝင်တဲ့အခါမှာစစ်ကြောင်းကိုဒီဘုံကျဲခံရတာတောင်သတင်းထုတ်ပြန်မှုမရှိတဲ့အခြေအနေပေါ်မှာဒီသတင်းဌာနတွေကတချို့သူတွေကိုဘုံတကားဗာများမြစ်တာရက်ခံခြင်းနဲ့ဗာများပြောပြခြင်းတည်းမြစ်တာရက်ခံခြင်းနဲ့ဆိုတဲ့ဟောကျွန်တော်ကတော့သတိပေးခြင်းတာပါသတင်းမီဒီယာဆိုတာအဓိကဟောနိုင်ငံရဲ့မန်တိုင်၃ရက်ကိုဆက်ရှင်ထင်းချောင်းရမယ်မန်တိုင်ထဲမှာပါတယ်သူတို့တွေရဲ့ကျင့်ဝတ်သူတို့တွေရဲ့ရိုးသားမှုနဲ့သူတို့တွေရဲ့တတ္တိပေါ့နော်အဲ့ဒါတွေကလူတို့အတွက်သိပြီးတန်ဖိုးရှိတဲ့အရာတွေနော်အမှန်တရားကိုမျက်နှာမှုနော်နောက်ပြီးတော့ဒီအပေါ်မှာအာဂတိပေါ့အမှန်တရားအတွက်အာဂတိမပါတဲ့ပုံစံနဲ့ပေါ်ပြရေးရမယ်အာဂတိဆိုတာကတော့ဟိုလက်လာပါနဲ့အာဂတိရှိတယ်အကြောက်တရားကိုမလွန်ဆန်ရတဲ့အာဂရိရှိအဲ့ဒါတွေအပေါ်မှာတတ်သိရှိဖို့လိုတယ်ကျွန်တော်လည်းဘောပေါက်ပါတယ်မီဒီယာတွေမှာဒီကျွန်တော်တို့သတင်းနဲ့ပတ်သက်လို့ရှိရင် group တစ်ခုရှိတယ်အဲ့ဒီ group ကအားနဲ့အင်းနဲ့ live ပြီးတော့ပုံနာဖိတာတွေရှိတယ်ဒီမှာကျွန်တော်ပြောသလိုပဲကျွန်တော်တို့ဒီကောင်းရင်ကြသွားကအဲ့ဒီစကားသိတဲ့နေရာမဟုတ်ဘူးဗျကောင်းရင်ကြသွားတာကဒီကျွန်တော်တို့ဇန်နဝါရီအဲကောင်းဇန်နဝါရီ1ရက်31ရက်နဲ့ဒီဖေဖော်ဝါရီ1ရက်မှာကကောင်းကင်မှာကြာဘူးတခြားရဲဘော်တွေအဲနောက်ပြီးတော့ရှေးတက်သားတွေအဲ့လိုပြည်သူတွေဒီရဲဘော်တွေသွားတယ်လာတဲ့နေရာတွေပါအထိလိုက်ပြီးတော့တိတိကျကျဘုံကျဲရတာရှိတယ်ဒါကခုနပြူဆက်ဆက်နိုင်တယ်ပေါ့ပြန်စဉ်းစားရတာပေါ့ဟိုတနည်းအားမှာပြည်သူတွေနဲ့တွေ့လိုက်တော့အဲ့ဒီမှာကောင်းကင်မှာကြာတယ်အဲ့ဒီ Jet Fighter တွေနဲ့ MI-35 တောင်မသုံးဘူးအဲ့ဒီတော့ Jet Fighter တွေကြီးပဲ2ရက်ဆက်တိုက်လာပြီးတော့ကြိတ်တာသူတို့ဒီစက်ပေါက်တဲ့အချိန်မှာကျွန်တော်ဖုန်းထဲကနေကြားနေရပါတဆင့်ပြန်ပြီးတော့တတ်သမမြောက်အစီအစီကျွန်တော်ဖုန်းပြောနေတဲ့အချိန်မှာအဲ့ဒါကြားတယ်တတ်သမမြောက်စီတက်သွားပြီဆိုတာဒီဒီစကားပြောတယ်မှာသူပြောနေတာကိုကျွန်တော်လည်းဖုန်းပြောတဲ့ထဲကနေသတင်းပို့တဲ့ထဲကနေအဆင့်ပြန်ကြားနေရတာပေါ့နေ့အလုံးလုံးအဲ့လိုကြိတ်တယ်ဒါပေမဲ့ရဲဘော်တွေတွဲတော့တော်တော်လေးထပြီးတော့လုပ်ပါတယ်ဒီလေးပြောင်းပြန်ဆုပ်ရတယ်ပေါ့ပြန်ဆုပ်ပေမဲ့သူတို့ကတော်တော်အထိနာသွားတော့ဒီနမခဘက်ကနေပြီးတော့စစ်ကြောင်းထိုးပြီးတော့အင်အားဖြည့်ပြီးအဲ့ဒီစစ်ကြောင်းကိုအဲ့ဒီစခန်းလေးနဲ့နှစ်ရက်သတင်းမထွက်တာထားလိုက်အောင်လို့အဲ့ဒီစခန်းကိုသိမ်းပြီးတဲ့နောက်မှာဒီစခန်းရဲ့ပြည့်စည်သွားတဲ့ဒီပလဲမျိုးနဲ့ဒီဇီးပူကုန်းကိုပြန်အားဖြည့်ဖို့ထိုးလာတဲ့စစ်ကြောင်းအဲ့ဒီစစ်ကြောင်းကျွန်တော်တို့ခုကန်တော့နောက်ထပ်ဟိုအထိပဲဖေဖော်ဝါရီလ18ရက်နေ့အထိပဲ18ရက်လုံးလုံးဆက်တိုက်တိုက်ပွဲဗဲမီဒီယာမှမတက်အင်းအဲပြင်းတာကစီနေမှာလားပဲအဲ့သူတို့အဲ့လိုလေချောင်းနေနဲ့ကြီးချောင်းနဲ့အလုံးအရင်းပေါ့တိုက်တဲ့နေမှာအဲရန်သူလဲတော့ကြားတယ်ကျွန်တော်တို့ဘက်ကတက်ခွဲမှုကောင်းငင်လဲကြားတယ်ကျွန်တော်တို့လဲကြီးပြက်လက်လို့ဆုပ်လိုက်အဲ့ဒီဆုပ်လိုက်ကြတဲ့ကဆက်စီရတင်းနေပြန်ကြည့်ပါဆုပ်လိုက်ပြီးတော့စစ်ချောင်းထိုးလာတဲ့ဟာတွေကြတော့စစ်ချောင်းကဖွင့်ပေးလိုက်ရတော့ပေါ့ဆက်စီရလုံးလုံးကျွန်တော်တို့မြို့အချင်းမှာပိတ်ပြီးတော့ကုကန်တားတဲ့ဆက်စီရမြောက်မှာလေအောင်လည်းပြီးကြိတ်တော့ကျွန်တော်တို့တက်ခွဲမှုကြရတယ်ကြည်လည်းပြက်လက်သွားတယ်ကျွန်တော်ပြန်ဆုပ်ဖို့လမ်းပြီးတော့အမိန်ပေးတဲ့အခါမှာအဲ့စစ်ကြောင်းကဒီဘက်ကိုအန်ထွက်လာပြီးတော့အမြေပြင်မှာစစ်ကြောင်းတို့ဟာငါတို့ကအလုပ်နေလဲဘာလဲ
အဲမေးလိုက်ရင်ဟိုဘသူမေးလဲကျွန်တော်တို့ကဒီတာဝန်ရှိတဲ့လူတွေလုံးလုံးမဟုတ်ဘူးလေဗျာဟိုထားပါတော့ဒီမျိုးနယ်ရဲ့အခွင့်အရေးကိုကျွန်တော်တို့ယူထားရတယ်ဆိုရင်တော့တခုခုဆိုကျွန်တော်တို့မေးပါဟုတ်တယ်မဟုတ်လားအဲ့လိုလဲယူမထားဘူးဗျာဒီမျိုးနယ်ရဲ့တရားသာတာလဲကျွန်တော်ထုတ်မသုံးဘူးဗျာအဲ့ဒါဒီမှာတိုက်နေတဲ့စခန်းနှစ်ရက်သိန်းနေရသုံးရင်းနဲ့နောက်အဲ့ဒီကိုစစ်ကြောင်းထိုးတဲ့အောင်17ရက်လုံးလုံးကျွန်တော်တို့ခုခံတယ်အဲ့ဒီချိန်ကျတော့ဘာမှမပြောဘူးဒီစစ်ကြောင်းကိုကျွန်တော်တို့မနိုင်လို့လွှတ်ပေးလိုက်တဲ့အချိန်မှာမြို့နယ်ပါပါကရည်သူတွေစစ်ဆောင်ရတဲ့အကြောင်းခေတ္တသတင်းကနေတက်လာအဲ့ကြတော့ကျွန်တော်လာပို့ကြတယ်ဒီမှာကိုနဂါတို့အပြစ်ပြောနေပြောလည်းမတတ်နိုင်တော့ဘူးနော်အလုံးလုံးတဲ့အချိန်ကျတော့အပြစ်မပြောဘူးမလုံးနိုင်တော့လို့နားတဲ့အချိန်ကျတော့ဟိုပြောရမယ်လို့မပြောဘူးမပြောရမယ်လို့အပြစ်ပြောတယ်ကျွန်တော်ဟာတာလေးတောင်ပြောလိုက်ပါကျွန်တော်တို့ရွာတော်ကြီးတယောက်လိုပဲလို့အများတို့ကအဟွာပြုတ်ရမယ်လို့ကျတော့အဟွာမပြုတ်ရဲပဲနဲ့အဟွာမပြုတ်ရမယ်လို့လာလာပြီးအဟွာပြုတ်နေဆိုတော့ကျွန်တော်တို့အညာလေးတန်းနဲ့အဟွာဆိုတဲ့ဟောနာကျွန်တော်တို့ဟာတာပြောလိုက်တည်းတကယ်တော့ကျွန်တော်တို့လုံနိုင်တာအစွမ်းကုန်လုံပြီးသွားပြီပေါ့အဲ့မှာဒီမီဒီယာတွေကမတက်တာသူတို့ရဲ့ဟိုခံယူချက်နဲ့ဆိုင်ပါတယ်အဓိကအတိုင်းပြည့်ရဲ့ဟိုစလုထမန်နိုင်လို့ပြောလို့ရတယ်ဒီမီဒီယာတွေကယူသားဖို့လိုတယ်တတ်သိရှိဖို့လိုတယ်ဒီသူမျက်နှာကိုကြည့်ဖို့အရင်တစ်ခုအဖွဲ့စည်းတစ်ခုပေါ့နော်လူပုဂ္ဂိုလ်တယောက်ကျွန်တော်ပဲဖြစ်ဖြစ်ပေါ့ဟိုဒါကိုအဂတိနဲ့ထိန်ချန်ထားတာတော့ဘာဖဲနဲ့ဘိုသတင်းတွေပေးတာတို့စသဖြင့်ပေါ့ဒါမီဒီယာတွေဘက်ကတတ်တရှိရှိနဲ့မမှန်ကန်ကန်လှုပ်ရှားဖို့ဒါပဲကျွန်တော်အနေနဲ့တော့ပြောချင်တယ်ကျန်တာကတော့ကျွန်တော်တွေ့တာကဒါရီကကျွန်တော်တယောက်ရဲ့ကံကြမ္မာဘူးတချို့ကတော့ဒီကြဆုံးမှုတွေတော့ဒီတိကိနေနာမှုတွေဒီဦးတယောက်တစုတစ်ဖွဲ့လို့တင်ကောင်းတင်လိုက်မယ်ဒါအတိုင်းပြည်ရဲ့ကံကြမ္မာတွေဟုတ်တယ်အတိုင်းပြည်ရဲ့ကံကြမ္မာတွေပဲအဲ့တော့အဲ့ဒီအတိုင်းတွေဒါအားလုံးကတတ်တရှိဖို့ဘာလို့ခုနကငါကြောပြောသလိုမီဒီယာကိုရည်ရွယ်ပြီးမေးတာဆိုတော့မီဒီယာတွေအနေနဲ့ဒါရဲရင်ဖို့လို့မယ်အာဂိကင်ဖို့လို့မယ်ဟုတ်ဘုရားကြီးနောက်ထပ်တစ်ခုခေါင်းစဉ်လေးတစ်ခုဟာဘုရားရဲ့ BNR တက်တော်ဟာညီမတော်ဝင်တကားတက်တော်ကနေပြောင်းလဲတာလေလက်လက်လူသူအင်အားအတန်အသင့်ရှိတယ်အခြေဆိုင်နေမြေစခန်းဘာညာပေါ့နော်ဒါတွေလေအခြားသောတက်တွေတွေစာရင်ခိုင်မာတောင့်တင်းတယ်နောက်ပြီးတော့ဘုံနဂါဟိုဒီ BNR တို့အဲတော်ဝင်နဂါတက်တော်တို့ဥဆောင်လာတဲ့ဘုံနဂါဟာဆိုရင်လေနိုင်ငံတကာကောပြည်တွင်းပြည်ပမှာရောအဲအတိုင်းတာတစ်ခုဒီဩဇာတိတ်ကမနဲ့နိုင်ငံရေးရောစီရေးမှာပါဒီပြောဆိုနှံ့ဆက်တဲ့လူတယောက်ဖြစ်တယ်လို့ကျွန်တော်တို့သုံးသပ်တယ်နော်အဲ့တော့ BNR ကပဲကျွန်တော်တို့ကောက်လိုက်တယ်နော် BNR ကနိုင်ငံရေးစုဖွဲ့မှုစီရေးစုဖွဲ့မှုအဲလာမယ့်အနာဂတ်တော်လိုင်းကြီးကာလတော့လောကတော်လိုင်းကြီးကာလလွန်သွားတယ်ရောလောကမှာဟာဘုံကားအနေနဲ့ BNR ကိုဘယ်လိုမျော်လင့်မလဲဘယ်လိုတိဆောက်ထားလဲဘယ်လိုဖြစ်စေခြင်းလဲအဲဘုံကားရဲ့စိတ်ကူးတွေတို့မို့လက်ရှိအကောင့်တွေဖော်မှုတွေကိုဒီပြောလို့ရသလောက်ပေါ့နော်ပြောလို့ရသလောက်ကြီးဒီလူလူတို့ကိုပြောပြပေးပါဦးဗျာBNI ကတော်လိုင်းအလွန်ကာလမှာ BNI မလိုဘူးဗျခုနကြော်ရင်ဘာဖြစ်လို့လဲဆိုတော့တော်လိုင်းအလွန်ကကျွန်တော်တို့အနိုင်ကိုပဲမျှော်လင့်ထားတယ်ကျွန်တော်တို့နိုင်ပြီဆိုရင်လည်း BNI မလိုဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ BNI ကတော်လိုင်းကာလအတွင်းမှာဒီမြေမှာရှိနေတော်လိုင်းအင်အားစုတွေအလုတ်ဖြစ်ရေးပေါ့ရှေးရရအလုတ်ဖြစ်ရေးတကူကိုအဓိကဥတည်တယ်အဲ့ဒီစီရေးအရာအလုပ်ဖြစ်ရေးဥတည်တဲ့အခါမှာအဲ့ဒီစီရေးအလုပ်လုပ်မဲ့ရဲဘော်တိုင်းခေါင်းဆောင်တိုင်းတက်နိုင်တယ်များကွက်ပြီးတော့နိုင်ငံရေးအသိစိတ်နဲ့သွားနိုင်မှုနိုင်ငံရေးစီးနောင်မှုနဲ့သွားနိုင်မှုကျွန်တော်တို့က BNI ကိုကွက်တာတချို့က line ပေါ်မှာပြောကြတယ်အဲ့ဒီလူတွေကျွန်တော်ကိုယ်တိုင်လည်းမျက်နှာချင်းဆိုင်ပြောခုပါတယ်ဟုတ်ဟိုဒါကအဲ့လုပ်ပြီးတော့ညင်းဆိုနေဖို့လဲတိတ်မသိတော့လို့ပါကျွန်တော်မျက်နှာချင်းအပ်ပြီးတော့တောင်းမေးခြင်းတယ် BNI မှာနိုင်ငံရေးဥဆောင်အဖွဲ့မရှိဘူးဆိုတာတွေပြောနေတာရှိရှိတာပေါ့ကျွန်တော်တို့ကနိုင်ငံရေးဥဆောင်ထားတဲ့အဖွဲ့နိုင်ငံရေးအသေးစိတ်နိုင်ငံရေးရည်မှန်းချက်တွေကျွန်တော်တို့နိုင်ငံရေးလမ်းပြမြေပုံတွေကျွန်တော်တို့မှာရှိပြီးသားကျွန်တော်ကိုယ်တိုင်လည်းဟို2023ကတည်းကနိုင်ငံရေးအသေးစိတ်နဲ့လက်နက်ကင်အမုန်းနဲ့လက်စားချီလိုစိတ်ခုနဲ့ကျွန်တော်လက်နက်ကင်တာမဟုတ်ဘူးကျွန်တော်ရဲဘော်တွေပြည်သူတွေအများကြီးတောင်းတယ်အဲ့လိုကြားလာဘူးဟယ်လိုဟယ်လိုကြားတယ်ကြားတယ်ကျွန်တော်ကြားတယ်ဟယ်လိုကြားတယ်ကြားတယ်အခုကြားတယ်ပြောဟော
ဟိုကတော့ကြားလာအံပိတ်သွားတယ်လို့အခုကြားတယ်ကြားတယ်ကျွန်တော်နားထောင်နေတာဟောအခုကတ်တယ်ပြကြတာကြားတယ်ကြားတယ်ပြတယ်ပြန်ဟာဘီအန်အရေးနိုင်ငံရေးဥဆောင်မှုကနေပြန်စားလိုက်ပြီဟုတ်အဲကျွန်တော်တို့ဒီပြည်သူတွေကိုရောရဲဘော်တွေရောကျွန်တော်အသေးစိတ်အများအားကျွန်တော်သိတဲ့လောက်ကိုရိုက်တော့ပြီကျွန်တော်တို့ကအမုံတရားတစ်ခုကိုအခြေခံပြီးစစ်တိုက်လို့မရဘူးလက်စားချေလို့စိတ်နေတယ်ကျွန်တော်တို့ရဲ့ဒေါ်လာရေးကလမ်းဆုံးလို့မရဘူးကျွန်တော်တို့မှနိုင်ငံရေးအသေးစိတ်ပါရမယ်အဲ့ဒီမှာပြန်ကျင်းနေတဲ့လူငယ်အဖွဲ့လေးတွေကိုနော်တချို့တွေဒီ CEO NUG ရဲ့ဒီ MODS CEO ရှိအောင်ကိုဝန်ခွင့်မရတဲ့သူတွေမဝန်နိုင်တဲ့သူတွေအဲ့လိုလူကျွန်တော်တို့စုပြီးတော့ရေပြန်တက်တစ်ခုအဖြစ်နဲ့စုစည်းတဲ့နေရာမှာစုစည်းဖို့လုပ်ကြတဲ့ကျွန်တော်အဲ့ဒီနိုင်ငံရေးမူတွေကိုကျွန်တော်တို့ချရေးခဲ့ပြီးတာနော်ဟုတ်ကဲ့ဟုတ်ကဲ့ဒါရှိနေကျွန်တော်ပြောနေတဲ့စကားပြောတယ်2022ကတည်းကကျွန်တော်ကအဲ့ဒီနိုင်ငံရေးကျွန်တော်တို့အဖွဲ့အစည်းရဲ့ဒီလမ်းပြမြေပုံတွေအနာဂတ်နိုင်ငံရေးမျှော်ရည်ချက်တွေကျွန်တော်တို့စပြီးတော့အခြေခံတွေကျွန်တော်ကပြုစုပြီးတာ2023နဲ့မှာကျွန်တော်တို့အပိဓာတ်ပြုစုပြီးတယ်မကြေညာခင်မှာကတည်းကအပိဓာတ်ပြုစုပြီးတယ်ကျွန်တော်တို့ကဒီမိုကရေစီအရေးဖက်ဒရယ်အရေးနော်ဖက်ဒရယ်အရေးဆိုတာအပြင်နောက်ကွန်ဖက်ဒရိတ်ပါကျွန်တော်တို့စဉ်းစားတာတွေရှိနော်ဟုတ်အဲ့အရာတွေအများကြီးကိုကျွန်တော်တို့ရဲ့အခြေခံနိုင်ငံရေးမူတွေပြုစုထားပြီးတော့ဒီမူတွေအရဖို့ကျွန်တော်တို့ကအလုပ်လုပ်ကြခြင်းဖြစ်တယ်နော်ဒီမူတွေနဲ့အဲဒီစံတမ်းချက်တွေကျွန်တော်တို့တိုက်ပွဲဝင်နေတာဖြစ်တယ်ဆိုတာတွေကိုကျွန်တော်တို့ရဲ့ခေါင်းဆောင်တွေတပ်မူတွေနောက်တပ်သားတွေအလင်းတင်တယ်လို့ကျွန်တော်တို့ကဒါကိုအမြဲတမ်းသွန်တင်တယ်အမြဲတမ်းစီးနှောင်ပေးတယ်ပေါ့အဲ့ဒီမှာဟိုပုဂ္ဂိုလ်တယောက်လိုင်းပေါ်မှာပြောတာရှိတယ်နိုင်ငံရေးဥဆောင်အဖွဲ့ရှိတယ် KIA မှာဆိုရင် KIO လိုမျိုးပေါ့ကျွန်တော်တို့ကအဲ့ဒါလိုတယ်လို့မယူဆကျွန်တော်တို့ကအဲ့ဒါလိုတယ်လို့မယူဆဟာ KIO တို့ KNU တို့ဆိုတာကတိတ်ပြီးတော့မရှုပ်သေးဘူးအဖွဲ့ဟုတ်ကျွန်တော်တို့မျှော်ရည်တာကလည်းဒီဒေါ်လာရေးကတိတ်အချိန်မစွဲခြင်းဒီဒေါ်လာရေးပြီးသွားရင်လည်း Federal Unit တွေပေါ်ဆောင်ပြီးတော့ Federal ပေါင်းစုအဖြစ်နဲ့သွားအဲ့ဒီကြရင်ကျွန်တော်တို့ကဗမာမျိုးသားဒေါ်လာရေးတက်မတော်ရဲ့အတွက်တည်တံ့ဟိုအစိုးရလေးလိုမျိုးနိုင်ငံရေးဥဆောင်အစိုးရတည်တည်လေးထပ်ဖွဲ့နေကြရမလို့ဘူးကျွန်တော်တို့ကဗမာ unit ထဲမှာပဲပါသွားမှာအဲ့တော့ဗမာ unit ထဲမှာခေါင်းစဉ်တွေပြန်စဉ်းစားကြည့်ဗျာ ABSDF တို့ရှိတယ်ကျွန်တော်တို့ရဲ့နောင်တော်နောက်ကျွန်တော်တို့ BNR ရှိတယ် BPN ရှိတယ် PN လေးရဲ့ BR ရှိတယ် NL ရှိတယ်အများကြီးအများကြီးအဲ့ဒီအဖွဲ့အစည်းတိုင်းကနိုင်ငံရေးဥဆောင်အဖွဲ့တွေတည်တံ့ဖွဲ့ပြီးတော့အဲ့ဒီဒေါ်လာရေးပြီးတဲ့အထိဒီနေ unit တွေပေါ်ဆောင်တဲ့အထိဒီနိုင်ငံရေးဥဆောင်အဖွဲ့တွေကသူကလည်းလူနေမှာလာမလိုဘူးလေကျွန်တော်တို့ကဒေါ်လာရေးကာလာအလုပ်ဖြစ်ဖို့ပဲဒီဒေါ်လာရေးကာလာမှာနိုင်ငံရေးစီးနှောင်မှုရှိဖို့ပဲအဲသူတို့သိတဲ့နိုင်ငံရေးကဘယ်လိုတော့မသိကျွန်တော်သိတဲ့နိုင်ငံရေးကအဲ့လိုတိပြောက်လို့ရှိရင်သူတို့ BNR လက်ရှိလို့မရဘူးဟိုဗမာ unit ထဲမှာတွတ်ကြည့်လိုက်ဗမာလက်နက်ကိုင်တွေထည့်ကြည့်လိုက်အများကြီးရှိတယ်ဒါတွေကမဖြတ်ဖဲသွားမှာလားဒေါ်လာရေးပြီးတဲ့ဒီမဖြတ်ဖဲသွားမှာလားကျွန်တော်တို့မရှိပြီးတာကျွန်တော်တို့ကလက်ရှိဒီဘသူတို့ကအတိမမပြူတာပြူတာတော့သပိုင်းပေါ်ပြကျွန်တော်တို့ရနိုင်ငံရေးယဉ်ကျေးမှုအရာတော့ NUG ကိုကျွန်တော်တို့ကဒေါ်လာရေးအစိုးရဖြစ်အတိမပြူထားပေးပြီဒေါ်လာရေးပြီးတဲ့အခါကျလည်း Federal Democracy ပြည်ပုံခြေခံဥပဒေရေးဆွဲပြီးတော့အဲ့ဒီဥပဒေအရပြည်သူကဒီမိုကရေစီနည်းကြရွေးကောက်ထားတဲ့အစိုးရတရပေါ်လာတဲ့အချိန်မှာကျွန်တော်တို့ကလက်နက်တွေအပ်ပြီးတော့ဒီပြည်သူအစိုးရရဲ့ခြေခံကိုနဲ့ကျွန်တော်တာဝန်ထမ်းဆောင်နိုင်တာလေတာဝန်ထမ်းဆောင်ခြင်းနဲ့တူတာဝန်ထမ်းဆောင်နိုင်အောင်လောက်လုပ်ပေးရုံနဲ့ BNI ဆိုတာအဲ့ဒီအချိန်ထိရှိနေမယ်ဆိုလို့ရှိရင်ဗမာပြည်နယ်ထဲမှာလည်းနေမြေတွေဖွဲ့ပြီးလူနေကြအောင်ရှိတာအဲ့တော့မလိုဘူးကျွန်တော်တို့ထင်တာကနော်ဒါကကျွန်တော်တို့အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လက်ရှိလုပ်နေတဲ့အနေအထားနဲ့အနာဂတ်ရည်မျှော်ရည်ချက်အနာဂတ်ရည်မျှော်ရည်ချက်မှာ BNI ဆိုတာမပါလက်တလုံးမှာပါဒါကအကနိုင်ငံရည်မျှော်ရည်ချက်တွေတော့ကျွန်တော်တို့မှာရှိတယ်အဲ့ဒါတွေတော့ဒါကကျွန်တော်တို့မှာခိုင်ခိုင်မာမာကိုရှိဆိုလိုတာက BNR ဒီနိုင်ငံရေးမူဝါဒစည်ရေးမူဝါဒခက်ခိုက်မှမှာဖြစ်တော်လန့်နေသောအဖွဲ့အစည်းတည်းရဲ့ဖြစ်တည်ဆိုရဲအကြောင်းကတော့အဲဒီဘုရင်ကားပြောလိုက်တဲ့ဒီနေ့ရှင်းချကျွန်တော်ပြည်သူလူထုသိခွင့်ရတာပေါ့ဟာနော်ဟိုစိတ်ကူးရင်ပြီးတော့တရင်တို့မှအကြံပေါ်ထလုတ်တဲ့အဖွဲ့တွေမဟုတ်ဘူးထလုတ်နေတာမဟုတ်ဘူးနိုင်ငံရေးမူဝါဒရှိတယ်စည်ရေးမူဝါဒရှိတယ်တိကျတဲ့ခိုင်မာတဲ့ရည်မှန်းချက်တွေနဲ့အဲငါတို့တတ်တော်ပြီးတော်လန့်နေတာဖြစ်တည်ဆိုရဲအကြောင်းကိုလူထုကိုကျွန်တော်ကသိစေချင်လို့ဒါဒီမျိုးကိုမေးတာနော်ဆိုတော့နောက်တစ်ခုအနေနဲ့နောက်ဒီကတော့ဒီမေးခွန်းကတော့ကျွန်တော်တို့ဒီအချုပ်မေးခွန်းပေါ့နော်အဲ2021အာနာသင်္ကြန်ရက်ကနေပြီးတော့ဟိုပစိုးဂရောင်းကြိုက်ပေါ့နော်ဒါမှပစိုးဆိုလေအတိုင်းလေးကွာတက်လက်တော့မရှိတဲ့ဘွားကနေပြီးတော့ဗျာတူမီပေါ့တူမီလေးကင်ပြီးတော့သခိုင်းမှာ
အဲထင်ထင်လင်းလာထင်ကိုထင်လင်းကိုဟိုငကားဆိုပြီးတော့တော်လန်လာကြတယ်တော်လန်ကြတယ်အဲ့တော့အာနာသိမ့်မှုကိုမကြိုက်ဘူးမတရားမှုကိုဆန့်ကျင်တယ်အဲ့ကနေနောက်တစ်ဆင့်တက်လာတယ်ခိုင်မာတဲ့တော်လန်ကြီးအတွေးခေါ်နဲ့ဆက်လက်တော်လန်တယ်အဲ့ကနေနောက်တစ်ဆင့်တက်လာတယ် BNRI ဆိုတဲ့အဲတော်ဝင်ငကားတက်တော်ဆိုတဲ့တက်ကိုတီထောင်းနိုင်တယ်အဲ့ကနေနောက်တစ်ဆင့်တက်လာတယ် BNRI ဆိုတဲ့နိုင်ငံရေးမူဝါဒစီရေးမူဝါဒတွေနဲ့တိတိကျကျတော်လန်တော့အဖွဲ့စည်းတည်ရနေတဲ့လက်ရှိရက်တည်နေတဲ့ဘုန်းကားရဲ့အနာဂတ်တည်တည်နိုင်ငံတည်ကိုဘလို့စိတ်ကူးလဲဘလို့မြင်လဲဘလို့တိဆောက်ချင်တာလဲလေကျွန်တော်သိချင်ပါ့။ဟုတ်ကဲ့အဲ့ကောင်တော့နည်းနည်းလေးဟိုကြည်ကြဲလေးပြောရလိမ့်မယ်ထင်တယ်။အဲကျွန်တော်တို့ဒီလေးကွာတလက်နဲ့ဓာတလက်နဲ့တိုက်ပွဲဝင်ခဲ့တယ်ဆိုတာကအောင်မြင်ခြင်းမအောင်မြင်ခြင်းဆိုတာတဲ့လက်တလို့လုတ်ကိုလုတ်ရမယ်ဆုံးဖြတ်ချက်တစ်ခုကိုရှိတာနဲ့စတင်ဖို့ကျွန်တော်ဆုံးဖြတ်လိုက်တာဟုတ်အဲကျွန်တော်တို့နိုင်ငံရေးနယ်ပယ်ထဲမှာတဲ့ပုံမပါခဲ့ဘူးလို့ပြောရင်လည်းရဒါပေမဲ့လုံးဝကင်းလွတ်နေတာတော့မဟုတ်ဘူးဟိုတည်တည်မွမွလေးလို့ပြောလို့လည်းရပါတယ်2020 2012မှာဒီကျန်းမာရေးပါတီကနေတော့အခွင့်အရေးတွေပေးတဲ့ကိစ္စကိုတော့မှလုံးဝပြတ်ပြတ်သားသားဆန့်ကျင်ပြီးတော့ဒီကြပြရွေးကောက်ပွဲမှာအမှတ်ပုံပြန်တင်ပြီးဝင်လာတဲ့ NLD အတွက်ကျွန်တော်စီယုံရေးတာဝန်ယူပြီးတော့ကျွန်တော်တို့လုပ်ပေးခဲ့တဲ့အောင်မြင်ခဲ့တဲ့အဲ့ဒါပြီးတော့လည်းချက်ချင်းတော့ထွက်လိုက်တာပေါ့ပါတီတွေကနေပါကျွန်တော်ပါတီ site ကနေပြီးတော့အလုပ်ဟိုမလုပ်ဘူးအပြင်ကနေအပြည့်ဝဝင်ရမယ်ပေါ့နော်ဆိုပြီးတော့ကျွန်တော်တို့ထွက်ခဲ့တယ်တို့ဆရာကနိုင်ငံရေးမှာကျွန်တော်တို့တက်တက်ဝင်ပါခဲ့ဘူးဆိုတာကပါရမယ့်အတိုင်းအတာကလူတွေပြည့်စုံနေတယ်အဲ့ဒီကာလချက်ချင်းတော့ပြည့်စုံနေတောင်းနေတဲ့တောင်းတောင်းပင်နေရတဲ့ကာလပေါ့နော်တောင်းပင်နေတဲ့ကာလဆိုတော့ကျွန်တော်တို့အဲ့မှာနောက်ဆုံးထွက်ပေးနေလိုက်တော့အဲ့ဒီမှာလူလူကောင်းဆောင်ဒါမေဆုရဲ့ဥဆောင်မှုနဲ့ယဉ်ကျေးတဲ့နိုင်ငံရေးအနည်းနဲ့ကျွန်တော်တို့လိုချင်တဲ့အနာဂတ်ဒီနိုင်ငံတော်စီကိုဖြည်းဖြည်းလေးသွားနိုင်လိမ့်မယ်လို့ထင်ခဲ့တာအများကြီးမဟုတ်ရင်တောင်းပါနော်ဒါပေမဲ့တစ်ဖက်မှာကျွန်တော်ဒီနေ့ဒီထောင်ရှာနိုင်ငံရေးထောင်ချောက်ကြီးဆိုတာတော့ကျွန်တော်ခဏခဏပြောတယ်အဲ့ဒါကနိုင်ငံရေးသမားတွေပေါ်ပြီးကြုံသွန်းလိုက်တာအဲ့ဒီနိုင်ငံရေးထောင်ချောက်ကြီးထဲမှာစည်သေးစရာရှိလို့ရှင်တို့ချစည်သေးမယ်နော်အဝန်ခံစရာရှိလို့ရှင်ဒီလူတွေကိုအစိုးရအဖြစ်နဲ့တာဝန်ခံခိုင်းမယ်တစ်ဖက်မှာကျတော့မိုက်လို့ဂျန်လို့ဂျန်လို့ရနိုင်တဲ့များကသူတို့ပဲ fire power တွေကင်ထားတယ်ဒါကနိုင်ငံရေးထောင်ချောက်ကြီးကိုဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ဟိုတွေ့တယ်ခဏဆွေးနွေးတယ်ပေါ့နော်ဟိုတကယ်လဲကျွန်တော်တို့မျှော်လင့်တာနဲ့ကျွန်တော်တို့စိုးရိမ်တာနဲ့ဆိုလို့ရှိရင်ကျွန်တော်တို့စိုးရိမ်တာကြီးကဖြစ်လာခဲ့တယ်လို့ပြောရအောင်အဲ့လိုအာဏာသိမ်းလိုက်တဲ့အခါမှာကျွန်တော်ပြတ်သားဆိုးလိုက်တယ်ကျွန်တော်ဘဝကျွန်တော်မိသားစုကျွန်တော်အနာဂတ်ဒီအာဏာသိမ်းပြီးတဲ့နောက်မှာဒီအပေါ်မှာပဲကျွန်တော်ကိုယ်ပိုင်ရည်ရည်ချက်တွေအပေါ်မှာပဲအဲကျွန်တော်ဟိုမရည်ရည်ဖို့စူးစမ်းနေပြီအခုရည်ရည်ဆိုတာဘဝရည်ရည်ချက်ပေါ့နော်ဒီအချိန်ဒီပုံမှာပဲစူးစမ်းနေမှာဆိုရင်အသေးပဲမရှိတော့ကျွန်တော်တို့ကရှင်းရှင်းပြောရင်အရွယ်ကောင်းနေပြီအဲ့တော့အားလုံးကိုစွန့်လွတ်ပြီးတော့ကျွန်တော်တို့တိုင်းပြည်တော်လုံးအားရမယ်ဆိုပြီးကျွန်တော်ထွက်လာတယ်ဒီအချိန်မှာဟောကျွန်တော်မိသားစုနဲ့တောင်းမှာကျွန်တော်လမ်းခွဲခဲ့ရတယ်ပေါ့နော်ဒီနေသားကြီးချီတော့သူတို့အနေနဲ့မလုံစေလို့အန်ရည်တွေကိုမြင်တာကိုအနေဆိုတော့ရန်သူပေးမဲ့အနေပဲမြင်တာအခုကျွန်တော်ရင်ဆိုင်နေရတာစုံလို့ပဲရန်သူပေးမဲ့အနေတွေရောမိတ်ဆွေပေးတဲ့အနေတွေရောရင်ဆိုင်နေရတယ်အဲ့ဒီမှာကျွန်တော်ထွက်လာပြီးတော့လုတ်ခဲ့ရခြင်းအကြောင်းအရပေါ့အဲ့ဆိုကျွန်တော်နိုင်ငံမှာကျွန်တော်ဟိုရင်းကြတဲ့တိုင်းရင်းသားတွေကိုကျွန်တော်ချစ်တယ်ဒါကျွန်တော်တမိုင်းကိုဟိုသိတဲ့လူတွေရှိတယ်နိုင်ငံရေးနယ်ပယ်မှာမသိဘူးမပြင်းမသိတယ်ကျွန်တော်တိုင်းရင်းသားတွေကိုချစ်တယ်ဟိုဒီတိုင်းနာအားလုံးရဲ့အခွန်အရေးတွေကိုကျွန်တော်အမြဲတမ်းကိုကြားဝင်ပြီးခံစားပေးကြည့်ဘူးလေခုငါရာငါကချင်းတယောက်ဖြစ်ရင်တရားပြင်းရှမ်းရခိုင်စသဖြင့်ပေါ့ဘုရားဘာသာလို့တွေးမယ်ဆိုလို့ရှင်လေဟိုအခုမဟုတ်နေတော့မှနောက်ဘဝသုံးဖို့ကိုသားသမီးတွေပေါ့နော်အဲ့ဒီလူတွေကတခြားတိုင်းနာတွေဖြစ်လာခဲ့ရင်ဆိုတာမျိုးကျွန်တော်ခဏပြောအားလုံးကကိုဖြစ်တည်မှုနဲ့ကိုတော့ကိုတန်ဖိုးကိုတိမ်မြုပ်နေတာမျိုးဒါမှမဟုတ်ရင်တခုခုရဲ့လွမ်းမိုးခံထားရတာမျိုးတွေကြိုက်ကြမှာမဟုတ်ဘူးပေါ့နော်ဘာသာရေးဆိုရင်လည်းကျွန်တော်တခြားဘာသာနေရာအနေနဲ့တွေ့အောင်နေပြောနဲ့တယ်ပဲပြောကျွန်တော်အဲ့လိုတခြားဘာသာနေရာကနေလည်းခံစားကြည့်တယ်တခြားတိုင်းရင်းသားနေရာကနေခံစားကြည့်တဲ့ခါကျကျွန်တော်တို့မှာဘုရားပြောသလိုအစွဲတွေရှိလို့မရဟိုအားလုံးရဲ့တန်ဖိုးကိုလေးထားဆိုတော့သိဒါပေမဲ့ဒီဟာကဒီမိုကရေစီအရေးတွေဖက်ဒရယ်အရေးတွေကိုတကယ်လေးလေးစားစားအတိအမှတ်ပြုတ်ပေးတဲ့အစွဲရတည်းရှိလာရင်တော့ဖြစ်လာမှာပေါ့အဲ့လိုမရှိရင်တော့ကျွန်တော်ကခွဲကြအပြိုင်မှုတွေပေါ့เนาะအဲ့ဒီကြားထဲမှာ
ဘယ်တော့မှမငြိမ်းချမ်းတဲ့နိုင်ငံရေးကြီးကဖြစ်နေတော့မှာဒီစစ်တပ်အာဏာသိမ်းလိုက်ပြီးရင်မျောလင်းတဲ့ Federal Democracy ဆိုတာလည်းဖြစ်လာမှာမဟုတ်တော့အဲ့လိုဖြစ်မလာတဲ့အဲမှာဘဝနေတဲ့နိုင်ငံတော့ပြည်ဘူးဆိုပြီးတော့လက်နဲ့ကင်ခဲ့တာလက်နဲ့ကင်ခဲ့တယ်ဆိုတော့လက်နဲ့ရှိသလားတော့မမင်းလက်နဲ့ကမရှိဘူးရှိတယ်လက်နဲ့ကင်ခဲ့ရတာပေါ့နော်အဲ့လိုနဲ့ထွက်လာပြီးတဲ့နောက်မှာကျွန်တော်ယူကဒီစစ်တပ်ကိုဖြုတ်ပြရမယ်ဆိုတာထက်ပိုတယ်ဒီစစ်တပ်ကိုဖြုတ်ပြရမယ်ဆိုတာထက်ပိုကျွန်တော်တို့နိုင်ငံမှာတကယ့်ပြဿနာကဖွဲ့စည်းပုံပြဿနာလို့ပြောလို့ရစစ်တပ်ပြဿနာနော်စစ်တပ်ကအတိုင်းပြည်ကိုအုပ်ချုပ်နေတယ်စစ်တပ်ကသူ့ရဲ့မူလတာဝန်ကိုကျော်ပြီးတော့အတိုင်းပြည်ရဲ့စီမံခန့်ခွဲအုပ်ချုပ်မှုတွေမှာပါနေတယ်ဆိုတာကလည်းပြဿနာတော့ပြဿနာရဲ့အိုင်းပေါ့ဘိုင်းပေါ့ဒါမှတကယ့်ပြဿနာအရင်းမြစ်ကဖွဲ့စည်းပုံအခြေခံဥပဒေဒီနိုင်ငံဒီပြည်သူတွေရဲ့လူမှုနိုင်ငံရေးပထဝီနိုင်ငံရေးတွေနဲ့မလိုက်ဖက်တဲ့ဒီနေကြောင်ပြဿနာဖြစ်နေ။အဲဆိုတော့ဒီစစ်တပ်ပြုတ်သွားရင်ကျွန်တော်တခါပြောခုတယ်စစ်တပ်ပြုတ်သွားရင်စီရေးအရာတရားရာဂိုင်းတော့အောင်မြင်တယ်။နိုင်ငံရေးအရာ90ရာဂိုင်းတော့မအောင်မြင်ဘူး။နိုင်ငံရေးအရာရာဂိုင်းတော့ကျွန်တော်တို့လိုချင်တဲ့စီရောက်ဖို့ဆိုရင်တခြားအခြေအနေတွေပြင်ဆင်ဖို့လိုသေးတယ်။နော်ကျွန်တော်တို့နိုင်ငံမှာမမျှတာတဲ့အခွင့်အရေးတွေတိုင်းပြည်တို့တက်ဖို့ငြိမ်းချမ်းရမယ်။ငြိမ်းချမ်းဖို့ဆိုတာဗဇက်ကဒီတိုင်းပြောနေလို့မရဘူးအလုံးညီညွတ်မှရအလုံးညီညွတ်ဖို့အကြောင်းပြောပြန်တော့ကြာလွယ်လွတ်လို့မရဘူးမျက်မျက်တာတာရှိမှညီညွတ်မှမမျက်တာပဲနဲ့ဘယ်သူကညီညွတ်ချင်မလဲကြာမညီညွတ်ရင်ရောငြိမ်းချမ်းမလားမငြိမ်းချမ်းဘူးငြိမ်းချမ်းမနဲ့တိုးတက်မလားမတိုးတက်ဘူးပြဿနာရဲ့အရင်းမြစ်ကမမျှတာနိုင်ငံရေးမမျှတာအဲ့တော့ဟိုလူမှုနိုင်ငံရေးပထဝီနိုင်ငံရေးနောက်ဒီဘာသာရေးတွေအားလုံးမှသူတန်ဖိုးနဲ့သူမျှတာတဲ့အခွင့်အရေးတွေရှိနေဖို့လို့မယ်အဲ့ဒီအနေထားတွေကိုကျွန်တော်တို့ကသဘောသွားတာဒါတွေကဗဇက်ကပြောနေတာချက်နော်ဟိုစစ်တပ်လို့ပေါ့နော်ကျွန်တော်တို့ကအမျိုးပါရာသာသနာကိုဆောင်းလျှောက်တဲ့တိုင်းပြည်ကိုချစ်တယ်လို့ဗဇက်ကပြောနေတာမျိုးပေါ့ကျွန်တော်တို့ဒီဒေါ်လာရင်းမှာလဲအလုံးရဲ့အခွင့်အရေးတွေတန်းတူအမှုတွေကိုလိုချင်ပါတယ်လို့ဗဇက်ကပြောနေတာချက်တကယ်လက်တွေ့ကျွန်တော်တို့ကဒါတွေကိုခိုင်ခိုင်မာမာချပေးဖို့ဟိုလိုတယ်ပေါ့အဲ့လိုမဟုတ်လို့ရှိရင်ကျွန်တော်တို့ကကျောင်းတာပြောနေတာကျွန်တော်ဟိုနေ့ကတောင်စုနေမှာလည်းပြောခဲ့တယ်ပြည်တော်စုနေတွေလွတ်လပ်ရေးနေတွေအတူပဲအဲသမရာကြီးလိုလည်းပါတယ်အတူတွေကျွန်တော်တို့ကပြည်တော်စုမစစ်ဘူးနော်ပြောစစ်အောင်လုပ်အောင်ပြည်တော်စုစစ်ဖို့ဆိုလို့ရှင်ကျွန်တော်တို့ဒီမှာဖက်ဒရယ်ပြည်တော်စုစစ်ဖို့ဆိုရင်အားလုံးမျှတူတဲ့ပုံစံဖြစ်အောင်ဗမာအပါဝင်အားလုံးကနော်ပြည်နယ်တွေယူနစ်တွေအဖြစ်နဲ့စနစ်ကြဒီနန်မိတ်တွေတတ်မှတ်ဖော်ဆောင်ပြီးတဲ့အခါမှာပြည်တော်စုစစ်စစ်မှုဖြစ်အောင်ကျွန်တော်တို့သွားရနော်အဲ့ဒီမှာအခုတိုင်းရင်းသားတွေကြားမှာသွေးကွေးမှုတွေရှိနေတယ်နော်တချို့ကတရားတွေရန်တိုင်းပြီးတော့ပြုံးလာနေလိမ့်မယ်သူတို့နောက်ကွယ်မှာဒီကောင်ကငါတို့အခွင့်အရေးအတွက်ဘယ်လောက်ချစ်မလဲဘယ်လောက်အလေးထားမလဲဆိုတာကိုမသိကြရမသိကြတော့လက်တလောအစဉ်ပြေမှုတွေဒါတရားနဲ့တရားမျက်နှာဆိုင်ပြီးပြုံးရင်ပြန်ပြနေကြလိမ့်မယ်တရားနဲ့တရားကြားမှာစိုးရိမ်တယ်လွတ်လပ်ပေါ်ပါတဲ့ဆက်ဆံရေးမရှိကြအဲ့ဒါဘာဖြစ်လို့လဲဆိုတော့အဓိကပြဿနာကပြည်တော်စုမစစ်လို့ပြည်တော်စုမစစ်လို့ပြည်သူမလားပြည်တော်စုစစ်ရင်တိုင်းရင်းသားအားလုံးကပြည်တော်စုချစ်လာမှာကျွန်တော်အဲ့ဒါလဲတခုမြင်တယ်ပေါ့နော်တချို့တွေကဟိုပြည်နယ်တွေခွဲထွက်มาတွေစိုးရိမ်တယ်ကျွန်တော်တို့နိုင်ငံရေးမှာတော့ကျွန်တော်တို့ကဒါဒီ confederate နဲ့ပတ်သက်ပြီးတော့လဲဒါလက်ခံတယ် federal ကျွန်တော်တို့လိုချင်တာဗာလဲလို့မြင် federal democracy ပြည်တော်စုဆိုပေမဲ့အဲ့ဒီ unit တခုကနော်ပြည်သူတွေနော်ကောင်းဆောင်ကြတာသူတို့ဆန္ဒရှိမယ်သူတို့ကိုယ်သူတို့စူးစမ်းအားထုတ်နိုင်မယ်လုပ်နိုင်လိမ့်မယ်လို့ထင်ရင်ကျွန်တော်တို့ကကွန်ဖက်ဒရိတ်ကိုလည်းလက်ခံနော်ဒါတော့ကွန်ဖက်ဒရိတ်ဆိုတာကိုမပြောနဲ့အောင်တကယ်လို့တော့ကျွန်တော်တို့ဒီမှာပြည်တော်စစ်စစ်နော်တကယ်ကိုပဲဟိုဖက်ဒရယ်ပြည်တော်စုစစ်စစ်နော်လူတယောက်ချင်းစီလူမျိုးစုတစုချင်းစီဒေသတစ်ခုချင်းစီအတွက်မျှတာတဲ့အခွင့်အရေးတွေရှိမယ်ဆိုရင်ပြည်တော်စုစစ်မှာပြည်တော်စုဆိုရင်ပြည်တော်စုကိုအားချစ်မှာပဲဘယ်သူမှဒီပြည်တော်စုကြီးကနေခွဲထွက်ဖို့စဉ်းစားမှာမဟုတ်ဘူးကျွန်တော်ပြဿနာကပြည်တော်စုမစစ်တာကြောင့်ပြည်တော်စုမချစ်တဲ့ပြဿနာတွေလည်းရှိတယ်ကျွန်တော်တို့ဟိုကျွန်တော်စိတ်ထဲမှာဖြစ်နေတဲ့တွေးမိနေတဲ့ဟာတွေပေါ့နော်အဲ့တော့ကျွန်တော်တို့အနာဂတ်နိုင်ငံမှာကျွန်တော်တို့မျှော်လင့်တာကလူတယောက်ချင်းစီရဲ့ဒီမိုကရေစီအရေးတွေနော်အခြေခံလူအခွင့်အရေးတွေနော်လူမျိုးစုဒေတာခုစားအားလုံးကဖက်ဒရယ်ဒီမိုကရေစီကိုဗဇက်ကပြောမနေဘဲနဲ့တကယ်ကိုပဲခိုင်မာတဲ့အနေအထားတွေနဲ့ကျွန်တော်တို့ကသွားခြင်းနော်အဲ့ဒီလိုသွားတဲ့အခါမှာနောက်ဆင့်တိုင်းပြည်ရဲ့ဒီဥပဒေပြည်ရေးကိစ္စတွေလွတ်တော်တွေမှာဆိုရင်လည်းတကယ်ကိုပဲတိုင်းရင်းသားလူနည်းစုလူများစုအားလုံးက
့မြတ်သူတဲ့အခွင့်အရေးနဲ့ပါဝင်နိုင်ရမယ်တို့ရေးမှာဆိုတော့ဒီမြန်မာလက်ချပြဖို့ရှိပါနော်ပြည်နယ်တွေပေါ်ဆောင်ပြီးရင်အဲ့ဒီပြည်နယ်ယူနစ်တိုင်းကနေပြီးတော့အချိုးတူအရေးအတွက်တွေနဲ့နောက်ဆုံးသမရရွေးကောက်ခံခွင့်ဒီတိုင်းမှာရှိကိုရှိရမယ်ကျွန်တော်တို့ကျွန်တော်အဲ့လိုတွေအထိဟိုကျွန်တော်တို့ဟိုတွေးမိတာတွေရှိတယ်ပေါ့နော်အနာဂတ်နိုင်ငံတော်မှာတော့တကယ်ကိုပဲလူမျိုးရေးဓာရရေးကိုခြေမခံတဲ့နိုင်ငံရေးစနစ်ကိုမျောလင့်နေလူမျိုးကြီးဆိုတဲ့နေရာမှာဟောဗမာမမဟုတ်ဘူးတခြားနေရာတွေမှာလည်းအဲလူမျိုးကြီးအဲလူမျိုးဟုတ်ဘယ်လိုပြောလဲလူများစုမျိုးတွေကနေတော့လူနည်းစုလူမျိုးစုတွေအပေါ်မှာအဲလူမှုရေးအရာဘာသာရေးအရာပေါ့နော်လွှမ်းမိုးမိသွားတာတွေပေါ့ဟောသမင်တကာမဟုတ်ရင်တောင်မှမချေနေရမသိလိုက်ဘာသာလွှမ်းမိုးမိသွားတဲ့ပုံစံတွေမဖြစ်အောင်လဲကျွန်တော်တို့ကစနစ်တကျထိန်းချောင်းရကျွန်တော်တို့နိုင်ငံကဒီအာဏာရှင်တွေကလူတို့ရဲ့ညီညွတ်မှုကိုထိုးခွဲပြီးတော့အင်အားတိတိလေးတွေဖြစ်အောင်လုပ်ပြီးတော့အုတ်လို့တာကျွန်တော်တို့ကျွန်တော်တို့ရဲ့မတူကွဲပြားမှုတွေကအပြန်အလှန်ဆန့်ကျင်ဘက်တွေဖြစ်နေတာအဲ့ဒီမတူကွဲပြားမှုတွေဒါစနစ်တကျမျှတာတဲ့အခွင့်အရေးနဲ့စုစည်းလိုက်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုဟိုဂျန်ဘက်အတွင်နေတဲ့ဟာတွေဟာအဲ့ဒီညီညွတ်မှုကိုဒါဖန်တီးပေးလိုက်မယ်အခွင့်အရေးမျှတမှုကိုဒါဖန်တီးပေးလိုက်မယ်ဆိုရင်ကမ္ဘာကငေးမောကြည့်ရမယ်အယောင်သွေးဆုံပန်းကူးရင်ကြီးဖြစ်လာမယ်လို့ကျွန်တော်တော့မျှော်လင့်နေဟိုပန်းအားလုံးကိုပွန့်ကွန့်ပေးလိုက်အဲ့ဒါဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကတကယ်ကိုပဲကမ္ဘာကြီးကငေးကြည့်ရမယ်လာပါတဲ့အယောင်သွေးဆောင်ပန်းဝိညာဉ်ဖြစ်လာမယ်ဘာသာရေးတွေယဉ်ကျေးမှုတွေအလူမှုရိုးရတယ်ထုံးနေတကယ်ကိုပဲဟိုတိမ်မြုပ်နေတာတွေရှိတယ်အဲ့ဒါတွေကအားလုံးကသူ့ရဲ့တဘာဝသူ့တန်ဖိုးနဲ့သူလှပပြီးတာအဲ့ဒါတွေကိုသူတို့အားလုံးကိုထိမ့်သိမ်းကွန်းတို့တို့မြန်မာဆောင်ကုနေလှုပ်ပေးလိုက်အားလုံးကအပြန်အလှန်တော့ဒါတွေပေါ်မှာအပြန်အလှန်လေးစားတန်ဖိုးထားကြမယ်ဟိုသူ့ရဲ့ပန်းရဲ့အလှပကိုလည်းတန်ဖိုးထားမယ်ကိုရဲ့အယောင်ပန်းရဲ့ရောင်သွေးတော့အနက်ဒီလိုမျိုးဟာတွေကိုအပြန်အလှန်အလေးထားတန်ဖိုးထားကြမယ်အပြန်အလှန်ပြုစုပြောင်းကြမယ်ဆိုရင်နာဂတ်နိုင်ငံတော်ကတကယ်ကိုပဲပန်းပေါင်းစုံဝေစားတဲ့ကဘာကငင်းမော့ချီရမယ်နိုင်ငံတစ်ခုလိုတောင်ပြောလို့ရတယ်တဘာဝအရင်အမြင့်လူသားအရင်အမြင့်ရင်းချင်းမှုအမွေနှစ်တည်းတကယ်ကိုပဲကျွန်တော်တို့ကမြန်နိုးစရာကောင်းတဲ့တိုင်းပြီကျွန်တော်အဲ့ဒီဟာကိုမျော်လင့်တယ်ကျွန်တော်ကိုကျွန်တော်ဗမာလို့ခံထားဦးကျေလားဒီနိုင်ငံသားတယောက်ပဲဟိုအနာဂတ်မှာအားလုံးကကျွန်တော်တို့ရဲ့တကယ့်မိသားစုတွေဆိုတာမျိုးပဲကျွန်တော်သွားခြင်းအဲ့ဒါမှလည်းကျွန်တော်တို့ကဘယ်နေရာမှာဘယ်သူအနာပဲជីជីလွတ်လွတ်လပ်လပ်ပြုံးနိုင်ကြမှာဘာပေါ့နိုင်ငံသားခြေပြုထားတဲ့လူသားဝါဒလို့ပြောလို့ရတယ်နော်ဟိုလူသားတည်တာအဓိကပေါ့ဘာသာလူမျိုးအသားအရောင်အသက်အရွယ်ဟိုဆင်းရဲချမ်းသာမခွဲခြားတဲ့တရားမျှတမှုကိုအခြေခံတဲ့နိုင်ငံသားကိုအခြေပြုပြီးလူသားဝါဒနဲ့နိုင်ငံတော်ကြီးပေါ့ဗျာနော်အဲဒီလိုပြောလို့ရတာဟုတ်ဆိုတော့လူပြောလို့ရပါတယ်အားလုံးကလူပဲအားလုံးကလူပဲအားလုံးရဲ့အခွင့်အရေးကိုတန်ဖိုးထားရမယ်လူသားအခွင့်အရေးတွေပေါ့နော်အဲကျွန်တော်တို့ကအဲ့လိုမျိုးနိုင်ငံတစ်ခုဖြစ်စေချင်တယ်နောက်ဆုံးတစ်ခုပေါ့နော်ကျွန်တော်အဲ့ဥစ္စာလေးကိုဘာလို့မေးချင်တာလဲဆိုတော့ TikTok မှာကျွန်တော်ကြည့်နေရင်းနဲ့ဒီအမတစ်ယောက်ကပေါ့ဗျာသူရုပ်တော့မပေါ့အတန်လေးနဲ့တင်ဘူးတဲ့အတန်လေးနဲ့တင်ထားတဲ့ဥစ္စာလေးကဘာလေးလဲဆိုတော့ဘူနဂါရီတဲ့ဘူနဂါကိုဘယ်ရီရောညာရီရောနန်ရီရောနဖူးရီရောထိုးနဲ့တိုက်ခိုက်ကြတာမပြောနဲ့တဲ့ကျမတို့တော့တဲ့ဘူနဂါကိုထောက်ခံလို့ဆိုပြီးတော့ပေါ့နော်သိရမလားတဏန်တို့တရှို့တို့ဘောင်းစုံပေါ့ဆွဆွဲခံနေရပါတယ်ဘူနဂါရီတဲ့အဲ့တော့ဘူနဂါတော့ဘူနဂါကိုယ်တိုင်ကိုတော့ထိုးနဲ့တိုက်ခိုက်တာလားပြောမနေတဲ့ပေါ့ဗျာကျမတို့ဘုန်းကောင်ကိုထောက်ခံပါလေဆိုတဲ့လူတော်အဲ့လိုမျိုးမျိုးဆွဆွဲခံရတယ်ဗျာဆိုတော့အဲ့တော့ဘုန်းကောင်ကိုထောက်ခံခွင့်မရှိဘူးလားတဲ့တော်လန်ကြီးလုတ်တဲ့လူအပေါင်းတို့ကြီးဘာညာဆိုပြီးတော့သူတစ်တော့မှသူတင်လာလာလေကျွန်တော်တွေ့တော့တော်တော်သဘောကျမိနေပေါ့နော်တော်လန်ကြီးမှာပေါ့ဘသူကလက်ခံပါဘသူကအတိမတ်ပြူမှာဘသူကတရားဝင်မှုပေးမှာလောက်ရမယ်ခံရမယ်ဆိုတာမျိုးကိုကျွန်တော်တို့ကလုံးဝလက်ခံတဲ့ကောင်ကြီးမဟုတ်တဲ့အကစားတော့တော်လိုက်လို့ဘုတ်တဲ့တူတယောက်တစုံတစ်ခွက်ရဲ့လက်ခံအတိမတ်ပြုမှုတွေကိုမျော်လင့်နေတဲ့အခြေအနေတွေတောင်းခံရတဲ့အခြေအနေတွေကတော်လိုက်ရဲ့ဥပဒေကိုပြတ်စီတယ်လို့ကျွန်တော်တို့ကယူဆတယ်နော်အဲ့တော့သားပါခုနအမပြောသလိုပေါ့နော်ဘုန်းကားတိုက်ခိုက်ပုတ်ခတ်နေမှုတွေကိုတိုက်ဘုန်းကားကိုတိုက်ခိုက်ပုတ်ခတ်နေမှုတွေကိုမပြောပါနဲ့ဘုန်းကားကိုထောက်ခံတဲ့လူတွေကိုတော့တိုက်ခတ်တယ်ဆိုတော့ဤပေါင်းစုံတယ်ပေါ့ဗျာဟ
ဟိုမလို့ငါအဖို့ပြန်ပေးဆိုလို့ပဲလိုတဲ့အချိန်တော့တော့တမျိုးမလို့ငါအဖို့ပြန်ပေးဆိုလို့အခြေအနေတွေအများကြီးရှိနေတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့တချို့ကိစ္စတွေကျွန်တော်တို့ထုတ်မပြောဘူးအဲ့တော့လက်ရှိမှာဘုံငကားပေါ်ကိုနိုင်ငံရေးစကားနဲ့ပြောရင်တော့နားလည်မှုလွဲတာတွေသဘောထားကွဲတာတွေပုတ်ခတ်တိုက်ခိုက်မှုတွေကောလာဟာလာတွေအဲ့ဒီအပေါ်တွေပါပေါ့နော်အဲ့ဒီဘုံငကားတိတလောက်လေးပေါ့ကြားတလောက်လေးပေါ့အကုန်လုံးတော့မကြားနိုင်ဘူးကြားတလောက်လေးပေါ့မှာဘုံငကားဘာပြောချင်လဲချုပ်ပြီးတော့တူတူနဲ့လူရင်းလေးဘာပြောချင်လဲပုတ်ခတ်မှုတွေတိုက်ခိုက်မှုတွေကိုဘယ်လိုရင်ဆိုင်နေလဲဘယ်လိုမြင်လဲဘာပြောချင်အော်လုပ်ငန်းတိုင်းမှာအကြောင်းအရာတိုင်းမှာဒီလိုမျိုးအခက်အခဲတွေကတော့ရှိတယ်နော်ဒါလည်းအလိုကတော့ဒီသူတွေရဲ့အတ္တတရားနဲ့ဆိုင်နေပြနော်ကျွန်တော်တို့နိုင်ငံမှာအခုနိုင်ငံရေးဘက်ကကြည့်ရင်တော့ဖွဲ့စည်းပုံပြဿနာလူမှုရေးဘက်ကကြည့်ရင်ကျွန်တော်တို့နိုင်ငံသားတွေရဲ့အတ္တတရားပြဿနာကျွန်တော်တို့နိုင်ငံကိုပြည့်စည်နေရတဲ့အကြောင်းတရားအဲအဲ့ဒီပြဿနာနှစ်ရက်မှာအခုနာကဖွဲ့စည်းပုံကလည်းတကယ်ပြဿနာကြီးဖြစ်တယ်လို့နိုင်ငံသားရဲ့အတိအသားကလည်းပြဿနာကျွန်တော် post လေးတစ်ခုတင်ဘူးတယ်နော်အဲ့လိုကြားလားကိုမေကြားဟုတ်ကြားတယ်ကြားတယ်ကိုကြားတယ်ဟုတ်အလုံးကိုကြားတယ်ကြားတယ်ဟုတ်ကြားတယ်အတိအသားကကိုရဲ့အတိအသားကိုအတွက်ဆုလက်ဖြစ်စေနိုင်တယ်လို့အတိအသားကအစိတ်လက်ဖြစ်သွားနိုင်အတိဆိုတဲ့နေရာမှာမှန်တဲ့အတိရှိတယ်မှားတဲ့အတိရှိတယ်ပေါ့အဲ့တော့ကျွန်တော်ပြည်သူတွေကိုကျွန်တော်ကတော့စိတ်ဆိုးဖို့ဆိုတာတဲ့ဟိုဒီဒီဟာကိုကိုယ့်အနေကိုမမှန်ကန်ကန်သုံးသပ်ကြဖို့ပဲကျွန်တော်အနေနဲ့တော့ဒါပတ်သက်ပြီးတော့အရင်မခံစားဘူးဒီတရားကပဲသူတို့တွေရဲ့အနာဂတ်ကံကြမ္မာတွေဖြစ်သွားလိမ့်မယ်အဲ့ဒီမှာကျွန်တော်တယောက်တည်းနဲ့လဲဒီဒီအပေါ်ဒီမှာစိုးရိမ်ပြီးတော့တောကတွေဖြစ်နေလို့လည်းမရဘူးနော်ဟိုကြရားဒီအောင်းနေပြီလို့ပေါ့ဗျာငါရှုံးပါသေးတရားကနိုင်ပါသေးဆိုတယ်လို့ပဲကျွန်တော်လည်းအဲ့လိုပဲတွေးတယ်နော်သူတို့ရဲ့အသည့်တွေမမပါသေးနဲ့ကျွန်တော်သေသွားလဲကျွန်တော်ဘဝကဘာမှမထူးတော့ကျွန်တော်ပြည်မပြေးနဲ့ဒီထဲမှာကျွန်တော်ရှောင်လို့ရပါလေနဲ့မရှောင်မနဲ့ပြည်သူတွေနဲ့အတူတူအသက်သေတဲ့အထိမအောင်ရင်အသေးခံဘူးအောင်ရင်ပြည်သူတွေနဲ့အတူတူကျွန်တော်ပြောမယ်ဆိုပြီးဆုံးဖြတ်ချက်ချထားပြီးကျွန်တော်အဲ့တော့ကျွန်တော်ဘဝမှာသူတို့အသည့်မှပြူချင်းမပြူချင်းတိုက်ခိုက်ချင်းမခိုက်ချင်းကအရေးမကြီးဘူးသူတို့ရဲ့အတ္တတရားကသူတို့အတွက်ဆုလက်ဖြစ်ပါသေးပဲအဲကျွန်တော်ကဆုတောင်းနေပေါ့နော်ဒီတိုက်မှုတွေကကျွန်တော်တို့အခုဆိုရင်ဥသာဘတ်ကမ်ပိန်းလုပ်နေတဲ့အပေါ်မှာလည်းအများကြီးတက်ရောက်တာပဲကြုံရတာပဲရှိတယ်ဒါပေမဲ့ကျွန်တော်ကတော့ကိစ္စမကြီးကျွန်တော်ရဲဘော်တွေလည်းအများရန်သူတို့ကိုပြောတယ်ဟဲ့အောင်နေငါတို့ကမသိသက်ရှင်းနေတာတိုက်ခတ်မှုတွေကိုမင်းတို့ခေါင်းနဲ့ထည့်မိနေနော်ဟိုဒီဘယ်လိုပြောမလဲသူတို့ရွေးချယ်မှုမှန်ကန်ပါသေးပဲကိုကစုတောင်းအဲသူတို့ပေါ်မှာလည်းမလွယ်လေပြုံးပြုံးပဲရင်ဆိုင်ရအောင်အချိန်ကျရင်သိကျင်သိလာလိမ့်မယ်ဒါပေမဲ့လောကသဘောအရာတချို့အမှန်တရားတွေကဘယ်အချိန်မှပေါ်မလာတာတွေရှိတယ်အဲ့လိုမျိုးဆိုရင်လည်းမင်းတို့ဒါကိုလက်ခံနိုင်ရမယ်မင်းတို့ကိုယုံကြည်မှုနဲ့အလုပ်လုပ်ဖို့ပဲကျွန်တော်ရဲဘော်တွေလည်းအများအားဆုံးမတယ်ပေါ့အလုပ်လုပ်နေတဲ့ဂျားတွေကအဲ့လိုဟိုသူတို့စေတနာတားထားတဲ့ဂျားတွေကအဲ့လိုစော်ကားခံရတော့တချို့ရဲဘော်ငယ်တွေစိတ်ပြတ်တာတော့ရှိတယ်ဒါပေမဲ့သူတို့စေတနာကျွန်တော်ဆုံးပါတယ်အခုဆိုလို့ချင်းလည်းဒီဥသာဘတ်ကမ်ပိန်းမှာလည်းဒီတိုက်ခိုက်မှုတွေကတော်တော်တက်ရောက်တယ်အဲ့တော့ဟိုပါတော့ဒီကုန်းချုပ်မယ်နောက်ဆုံးတစ်ခုကဆိုတော့ဘုံငကားရဲ့တက်တော်ဟာခိုင်ခိုင်မာမာပြီးရှိပြီးဖြစ်တယ်ပေါ့နော်နောက်ပြီးတော့ဘုံငကားကခုနပြောတဲ့နေရာမှာပါတယ်ပါကပါပါလာပါပါပါတွေကိုအခွန်ကောက်ခံတာတွေပြည်သူလူစီရဟိုဟာဟိုတော့အခွန်တို့တန်ဇာတာတွေထုတ်တုံးဆွဲတာမရှိဘူးအဲအခုနောက်ဆုံးဆိုရင်ပြည်သူလူထံနဲ့ဒီအိုးစားဘက်ကမ်ပိန်းခေါ်ပြီးတော့ပြည်သူလူထံနဲ့ငွေနဲ့ဆက်ပြီးတော့တော်လှန်မယ်လို့စိတ်ကူးထားတယ်လို့ကျွန်တော်တို့အကြံမြင့်ကျွန်တော်ယူဆလို့ရနော်အခုအိုးစားဘက်ကမ်ပိန်းလည်းပေါ့ပါကျွန်တော်လည်းဒီ ADBI ကို RPG ကိုနဲ့မြို့ကိုချီလို့တိန့်လျာကမ်ပိန်းခေါ်နေတာအခုဒီကိုတိုင်ပတ်နေတော့ကျွန်တော်မားတာနဲ့ဘုံတကားလည်းအိုးစားဘက်ကမ်ပိန်းကျွန်တော်တွေ့ရ37ရာခိုင်နှုန်းလားမသိဘူးရနေတယ်လို့ကျွန်တော်တွေ့တယ်တော်တော်လည်းလူဝိုင်းတူကြတာလည်းကျွန်တော်တွေ့ရနော်လူလူရဲ့ဒီဘုံတကားပေါ်ယုံကြည်လေးစားမှုကအဲရော့ချမသွားတာလို့ကျွန်တော်တို့သုံးသပ်မိတယ်ပေါ့နော်အဲဘုံကားအနေနဲ့ကလည်းတစ်ဖက်မှာဒီခိုင်ခိုင်မာမာခိုင်မာတဲ့အတွေးခွန်တွေကိုစနစ်တကျနိုင်ငံရေးဥဆောင်မှုစီရေးစုဖွဲ့မှုတွေနဲ့တွားနေတာမျိုးတွေ့ရတယ်ဆိုတဲ့အခါကျတော့အိုးစားဘက်ကမ်ပိန်းနဲ့ပတ်သက်ပြီးတော့ကုညီလူတန်းသူတွေကအခြားသောဒီပေါ့နော်ဟိုဘုံကားကိုယုံကြည်ထောက်ခံသူတွေအတွက်စကားလေးတစ်ခွန်းတော့ခွန်အားဖြစ်စေမယ့်တော်လှန်ရေးစကားလေးတစ်ခွန်းတော့ပြောပြပါဟုတ်ကဲ့
ဥစားဘက်ကတော့ကျွန်တော်တို့ကကျွန်တော်တို့မှာမိယာတရားဆိုလို့ဟိုကျွန်တော်တို့အလုပ်လုပ်နိုင်ဖို့ကလူလူရဲ့ကုညီမှုတစ်ခုကိုပဲကျွန်တော်တို့အားပြုရတယ်။အဲလုပ်ပါဆိုတဲ့ရောလုပ်သေးဘူးဆိုတဲ့လူတွေရောဟိုကျွန်တော်တို့ရဲ့ကြိုးစားအားထုတ်နေမှုတွေကိုသိပါတယ်ဆိုတဲ့လူတွေရောအားလုံးတကယ်ကျွန်တော်တို့အလုပ်လုပ်နိုင်ဖို့ဆိုလို့ရှိရင်ဒီဥစားဘက်ကမ်ပိန်းမှာပါဝင်ပေးပါကျွန်တော်ခဏပြောကျွန်တော်တို့တစ်ချက်ပေးရင်ကျွန်တော်တို့ကနှစ်ချက်ပို့ရအောင်လုပ်ဖို့အဲကျွန်တော်တို့ဘက်ကတာဝန်ယူတယ်ကျွန်တော်တို့ကဒီအဖွဲ့အစည်းရဲ့ခေါင်းစဉ်ကတခုတည်းဆိုပေမဲ့ကြေညာပြတဲ့အင်အားတွေရှိတယ်နေရာအနှံ့အတွက်ကျွန်တော်ကတာဝန်ခံပြီးတော့လုပ်ပေးနေရအဲ့တော့ဒီဥစားဘက်လင်းသတောင်းကမ်ပိန်းလေးကတော့အများရဲ့စီရေးကိုဒီရသလောက်လေးနဲ့ကုတ်ကပ်ပြီးတော့မြင့်တင်ဖို့ကျွန်တော်တို့ကြိုးစားနေရခြင်းဖြစ်တယ်ဒီကမ်ပိန်းအောင်မြင်လို့ရှိရင်ပြည်သူတွေမြင်ကျင်နေတဲ့အောင်မြင်မှုတခုမဟုတ်တခုကျွန်တော်ရအောင်ယူပေးလိုက်နိုင်မယ်လို့ကျွန်တော်ကယုံကြည်တယ်ကတိပေးတယ်ဒါပေမဲ့အဲ့ဒီဥစားဘက်ကမ်ပိန်းလေးကပြန့်နှံ့မှုတော့ဆက်ရှိနေတယ်ဒီဥစားဘက်ကမ်ပိန်းလေးပြန့်နှံ့ဖို့ ਨੇ ဒီမှာလက်ချံကာလာလေးမှာငါတတ်မှတ်သားကလေးပြည့်မြည်အောင်ပါဝင်နိုင်ဖို့တော့ကျွန်တော်တို့ပြည်သူတွေကကုသခြင်းနဲ့အလုပ်လုပ်ဖို့ကကျွန်တော်တို့တောင်းထားပါအဲကျွန်တော်တို့ရှေ့သွားမယ်လမ်းစဉ်ဒီမှာကျွန်တော်တို့ပြင်ဆင်ထားတာတွေအများကြီးရှိတယ်ကျွန်တော်တို့ပြည်သူတွေဟိုဒီဘာမှအနေထားတယ်ကျွန်တော်တို့စူးစမ်းပြင်ဆင်နေတာရှိပါဟုတ်ကဲ့ပါဒီနေ့တော့ကျွန်တော်တို့ဒီလောက်နဲ့ပဲရလိုက်ပါမယ်နော်မေကုန်းကလည်းမေကုန်းတွေကလည်းအနုစိတ်လုံးနဲ့အရန်ကိုအရေးကြီးတဲ့မေကုန်းတွေလည်းဖြစ်တယ်နော်စကလုံးတစ်လုံးတော့မှားလို့မရတဲ့အမေးဖြေတွေလောက်တာကိုဒါကနိုင်ငံရေးစီရီအတွက်ပြောကြရတယ်ဆိုတော့နောက်ရက်တွေမှာဘုန်းကားနဲ့ကျွန်တော်နဲ့ဘုန်းကားကိုရောကျွန်တော်ကိုရောဒီတော့တွေ့ဆုံကျင်တဲ့လူတွေအတွက်ပေါ့ကျွန်တော်လူလူတွေ့ဆုံပွဲဆိုတော့အငယ်စားလေးလုပ်နိုင်အောင်ကျွန်တော်ကြိုးစားပါအောင်နော်ဒီလိုက်ဇုံးကနေပဲပေါ့နော်အဲလို့ဘူးအဲ့ဒီခါကျရင်လည်းဘုန်းကပါဝင်ပေးပါအောင်လို့ပြောရင်ဒီစကားဝိုင်းလေးကိုကျွန်တော်ဒီမှာပဲညီကုန်းချုပ်ပါအားလုံးကျေးဇူးတင်ပါတယ်ဘုန်းကဟုတ်ကဲ့ပါကျွန်တော်ကြိုးစားပေးပါဟုတ်ကဲ့ကွန်း